စစ်တွေမြို့ကနေထွက်လာတဲ့ခီးသည်တင်ကားတွေနဲ့ကုန်တင်ကားတွေတောက်တော်မြို့နယ်ဝါတောင်ကြီးရွာအနီးကံဆောင်တောင်တက်မတော်စျောကြီးဂိတ်အထိကားအစီးရေ၂၀၀ဝန်းကျင်လောက်အတိပိတ်မိနေတဲ့အတွက်ဒေသခံပြည်သူတွေတောလာလို့မရအခက်အခဲဖြစ်နေကြတယ်လို့သိရပါတယ်စစ်တွေမြို့နယ်ပုနေကျိုးမြို့ကနေထွက်လာတဲ့ကားတွေဟာကံစောက်ဝါတောင်ရန်ကုန်စစ်တွေကားလမ်းမမှာမေလ9ရက်နေ့နေ့လယ်၁၂နာရီလောက်ကပိတ်မိနေကြတာဖြစ်ပြီးကံဆောင်တက်မတော် ရအောင်ကိုတယင်းကနေဖြတ်တန်းခွေမပြုတ်တာကြောင့်ရက်တက်နေကြရတယ်လို့ကာသမာတွေနဲ့ခီးတဲ့တွေကပြောဆိုပါတယ်ဒီလိုဖြတ်တန်းခွေမပြုတ်တာကြောင့်မင်းေကညတုန်းကကားတွေနဲ့ခီးတဲ့တင်နေတဲ့ကားတွေဟာညီဆက်ရဖုန်းတော်ကြီးចောင်းတဲ့ကြေးရွာတွေကိုညှအိတ်နှားနေကြရပြီဒီကနေ့မနက်ပိုင်းမှာလည်းပြန်ထွက်လာခဲ့ကြပြီးမြဲအဲ့ဒီကံစောက်တောင်ကိုဖြတ်တန်းခွေမပေးသေးဘူးလို့သိရပါတယ်ခီးတဲ့တွေထဲမှာခလေးတွေတတိယွယ်ဦတွေနဲ့နာမကျန်းသူတွေလည်းပါဝင်နေပြီး ဖုန်ကြီးចောင်းမှာညှဲ့အိမ်နေရတယ်လို့စားတောက်ဖို့ဘာဆီစဉ်ပေးနေရတယ်လို့ရမောင်တူဦးကပြောဆိုပါတယ်ဒီကနေ့မနေ့ပိုင်းအထိလဲဖြတ်တန်းခွေမပြူသေးဘူးလို့ခီးတက်တင်ကရမောင်တူဦးကပြောဆိုပါတယ်ပိတ်ထားတာဟုတ်မဟုတ်ဆိုတာလဲသူ့အနေနဲ့အတိမပြူနိုင်သေးဘူးလို့တမတော်တတင်းမှပြန်ကြားရဖွယ်အသွင်းရမူဘုံမူဂျုတ်ဇော်မင်းထုံးကဒီမူဘီကိုပြောဆိုပါတယ်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးနောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းဦးစီးမူဘုံမူကြီးဝဲစော်ဦးကိုဖုံးဆက်ွယ်ခဲ့ပြီးမြဲပြောင်းသွားပြီလို့ပြန်လည်ဖြေဆိုခဲ့ပါတယ်ခမ